Hey, c'è la ogni... Tilly, Tilly Bob, close your eyes now. Someone's walking outside and knocks on the door. Okay, ကျွန်တော်နံပါတ်1ကစပြီးတော့ကြည့်လိုက်မယ်ပေါ့နော်ဒီနံပါတ်1ဖြစ်စဉ်နဲ့ပတ်သက်ပြီးတော့အခုသူပြောပြနေတာကတော့သူကသွားနေတာကတော့တရက်ရမ်းချောက်တဲ့ဆိုတဲ့ပေါ့နော်အင်ကြီးတစ်လုံးချီကိုသွားနေတာပဲဖြစ်ပါတယ်သူရဲ့နာမည်ကတော့မီဝစ်လို့ခေါ်ရယ်နော်အဲသူအခုဆိုဒီအင်ကြီးမှာဆိုလို့ရှိရင်တဲ့မိသားစုဝင်၃ယောက်ဟာပတ်သက်မာတဲ့သူတွေတက်လို့ပေါ့နော်ပွားချင်းပြီးတိတ်ဆုံးသွားရတယ်တဲ့အဲတိတ်တို့တိတ်ဆုံးပြီးနောက်ပိုင်းကစပြီးတော့ဟာဒီအင်ကြီးမှာဘလူးမမနေထိုင်ရဲကြဘူးပေါ့နော်ပြောမယ်ဆိုရင်တိတ်ဆုံးသွားတဲ့ဝိညာဉ်တွေကဟာဒီအင်မှာရှိနေပြီးတော့လာရောက်နေထိုင်တဲ့သူတွေအားလုံးကိုနီးမျိုးစုံနဲ့၆လက်နဲ့ဆိုပြီးတော့သူပြောပြနေတာပေါ့နော်ဒီအင်မှာနေထိုင်တဲ့လင်မယားညာကအရင်ချမ်းသာတယ်တို့တို့မှာအငယ်ဆုံးတပိလေးတယောက်လည်းရှိခဲ့ဘူးတယ်ပေါ့နော်အဲ့ကလေးလေးရတယ်အဲ့ဒီမတမာသူတွေရဲ့လက်ချက်နဲ့ပဲပွင့်ချင်းပြီးတည်ဆုံသွားတယ်ပေါ့နော်ပွင့်ချင်းပြီးတည်ဆုံတဲ့ဆိုတာကတော့ကလေးနဲ့မိမဖြစ်တဲ့သူကပွင့်ချင်းပြီးတည်ဆုံသွားတယ်ယောက်ျားဖြစ်တဲ့သူကတော့စေယုံရောက်ခါမှာတည်ဆုံသွားတယ်လို့သိရတယ်ဘလို့ပဲဖြစ်ဖြစ်အစိမ့်တည်ဆုံသွားတာပေါ့နော်တာမီတာဖာတာမီ၃ယောက်သလုံးပေါ့နော်တာမီတာဖာပေါ့နော်အဲ sorry မှားပါလို့နော်အဲတလို့တည်ဆုံသွားပြီးနောက်ပိုင်းမှာဆိုလို့ရှင်တလို့နဲ့ရွှေမျိုးတော်ဆက်တဲ့ညီကောင်မောင်မကြီးလာရောက်နေထိုင်နေရတယ်ပေါ့နော်ဒီအိမ်ကြီးမှာနေထိုင်တဲ့အခါမှာလည်းသတိကြော်ရဲ့အရေးအယောင်ကြီးပေါ့နော်အဲ့ဒီအိမ်မှာရှောက်သွားနေရတဲ့အခါကြီးမှာမြင်တွေ့ရလဲဆိုပြီးတော့နေထိုင်ခဲ့မှုတဲ့သူတွေကပြောတယ်ပေါ့နော်အဲ့လိုမျိုးလေးတွေ၆လန်းလို့ပဲဘလူးမမနေထိုင်ရတဲ့နောက်ဆုံးမှာဒီအိမ်ကြီးကစွန့်ပစ်ထားတဲ့အိမ်တလုံးဒီကိုဖြစ်သွားတာပေါ့နော်အခုဆိုဒီအိမ်ထဲမှာဘလို့ထူးဆန်းမှုတွေရှိနေမလဲဆိုတာသူ့အနေနဲ့သူသိကျင်တယ်ပေါ့နော်တတိကြော်ရဲ့ဝိညာဉ်တွေပြီးတော့ဒီကလေးလေးရဲ့ဝိညာဉ်တွေဒီအိမ်မှာရှိနေမလားဒါမှမဟုတ်ရင်တခြားဝိညာဉ်တွေပဲဒီအိမ်မှာလာရောက်နေထိုင်ပြီးတော့ဟိုလူတွေကို၆လန်းနေသလားဆိုတာသူစစ်စစ်စာဖွင့်ကြည့်မယ်ဆိုပြီးတော့သူပြောပြီးတော့ပေါ့နော်အခုအိမ်ထဲကိုသူစပြီးတော့ဝင်ပြီပေါ့နော်အိမ်ထဲကိုဝင်ချင်းမှပဲသူကြားလိုက်ရတာရဲ့အတန်ကတော့ဟိုအခန်းတစ်ခန်းလောက်ကပေါ့နော်ဟိုမိကလေးអော်တဲ့အတန်ကိုသူကြားလိုက်တယ်မိကလေးတယောက်អော်တဲ့အတန်ကိုပေါ့နော်အဲသူကြားလိုက်တယ်အိမ်ထဲမှာရှိနေတဲ့ပစ္စည်းတွေတော့လောမအကောင်းတိုင်းကြီးပဲเนาะတထဲအိမ်ဆိုတော့ပစ္စည်းတွေကတန့်ဟာသူပြောနေတာဟိုဘက်ကနေပြီးတော့တဲ့အဲ့ဒါမိကလေးအတန်ကြားလိုက်တယ်တဲ့ဘယ်ဟုတ်မလဲတဲ့ဒီမှာတဲ့လေဒီယိုတစ်လုံးတဲ့ဒီလေဒီယိုကနေပြီးတော့တဲ့အတန်ကြီးလာနေတယ်ပေါ့เนาะလေဒီယိုကလည်းအချိန်ဟောင်းလေဒီယိုလို့တော့ပြောလို့ရတယ်ပေါ့เนาะလေဒီယိုကတော်လေးကိုမှခုံလေးသပွဲလေးဆိုလောမလက်ကြီးကျန်နေတယ်ကလေးစစ်ပိန်ကြီးဒီစပိန်ကိုလည်းကျွန်တော်ပထမတော့ကျွန်တော်မြင်လိုက်တာပေါ့နော်သူ့အလိုလိုရွေ့နေတာကိုကျွန်တော်အမှတ်တမှတ်မြင်လိုက်မိရဲ့တဲ့တထဲကြီးဒီနဲ့တထဲကတော်ရဲ့ပုံရိုက်တွေများမြင်ရမလားဆိုပြီးသူဓာတ်ပုံရိုက်ကြည့်လိုက်တဲ့အခါမှာပေါ့နော်အဲ့ဒီတကယ်တကယ်အပေါ်ဆုံးမှာဟိုအရေးတကြီးကိုသူဓာတ်ပုံနဲ့ရိုက်မိတယ်ပေါ့နော်ဒါကတော့အိမ်ပိုင်ရှင်တထေးကြီးနဲ့တထေးကတော်ရဲ့တယောက်ယောက်ရဲ့အပုံရိုက်လာဒါမှမဟုတ်ရင်တခြားဝိညာဉ်တကောင်ကောင်လားတော့မသိဘူးပေါ့နော်ဒါပေမဲ့သိကြလာကတော့အဲ့ဒါကလူရိုက်တရံအရေးတခုတော့သိကြတယ်ပေါ့နော်ဝိညာဉ်ဘိုးဖြစ်ဖို့များတယ်ဆိုပြီးသူပြောတာပေါ့နော်အခုဆိုရင်သူပြောရဲဆိုရင်လည်းအိမ်ရဲ့အပေါ်ထက်ပေါ့နော်ဒီအထက်ခိုးတဲ့ဟိုသူတက်လိုက်တာပေါ့နော်အဲနိုင်ငံခြားအိမ်ဒီမှာကအိမ်ရဲ့ဒီခေါမိုးအောက်ကလေးမှာပေါ့နော်ကပ်ပြီးတော့အခန်းလေးကိုဖွင့်ထားတာရှိတယ်အဲ့ဒီအခန်းထဲကိုသူဝင်လိုက်တယ်ဝင်လိုက်တဲ့အခါမှာမြင်တွေ့ရတာအယုတ်တွေပေါ့နော်အယုတ်တွေအယုတ်ကိုသူဓာတ်ပုံရိုက်ကြည့်လိုက်တဲ့အခါမှာသူကြည့်ရှိသူတွေကိုသူမေးတာပေါ့နော်ဒီယုတ်ကိုတိတ်တိတ်သာကြည့်တဲ့ကလေးငယ်လေးတယောက်အိမ်နေတာနဲ့တပုံစံနဲ့တူတယ်ပေါ့နော်အဲ့လိုမျိုးသူပြောနေတာအဲတထဲကြီးနဲ့တထဲကတော်ကပေါ့နော်တမီးလေးကိုအရင်ချစ်ပုံရတယ်တဲ့။ဘာဖြစ်လို့လဲဆိုတော့အိမ်ထဲမှာဆိုလို့ရှိရင်အနှံ့ပေါ့နော်ကလေးအယုတ်တွေနဲ့ပြည့်နေတယ်တဲ့။ဒီနဲ့သူအပေါ်ထက်ထက်ကိုသူရောက်တဲ့အခါမှာအဲ့ဒီမှာကလေးတွေစော့တဲ့မြင်းယုတ်ကလေးကသူ့အလိုလိုလှုပ်နေတာကိုသူတွေးလိုက်တယ်ပေါ့နော်။အဲ့လိုတွေးတဲ့အခါမှာဒီရိုက်ခွေးကသမားကမကြောက်တဲ့အပြင်ကိုသူကပျော်ပြီးတော့နေတယ်ပေါ့နော်သူ့ရဲ့ပုံစံအားတင်ပြီးတော့ပျော်နေတယ်သူအဲ့ဒါကိုမြင်ပြီးတော့။မကြည့်သူ့အလိုလိုလှုပ်နေမြင်းယုတ်က God that rocky horse just moved.ကဲကျွန်တော်နံပါတ်1ပြီးပြီဆိုတော့နံပါတ်2ကိုဆက်ပြီးတော့ကြည့်လိုက်ရအောင်เนาะနံပါတ်1အဖြစ်စဉ်လေးကတော့အခုမြင်တွေ့နေရတဲ့သူတွေဟာဆိုလို့ရှိရင်ဒါသလိုကူသွားရောက်ရိုက်ကူးမဲ့နေရဆိုလို့ရှိရင်အိမ်စုံကြီးပေါ့เนาะအဲ့ဒီအိမ်စုံကြီးကိုတဲ့ကျွန်တော်တို့အဖွဲ့မဟုတ်ပဲတဲ့ပေါ့เนาะကျွန်တော်တို့ရဲ့တုံငယ်ချင်းတစ်ဖွဲ့တယ်ပေါ့เนาะအရှိမလာရောက်ရိုက်ကူးသွားသေးတယ်ဒီအိမ်ကြီးထဲမှာပေါ့เนาะအဲ့လိုရိုက်ကူးတဲ့အခါမှာဒီအပေါဝနာမှာပေါ့เนาะသူတို့ကံမနဲ့ဓာတ်ပုံရိုက်လိုက်တဲ့အခါမှာတဲ့အရိတ်တရိတ်ပါလာတယ်ပေါ့နော်အဲ့ဒီအရိတ်ကလည်းအမျိုးသမီးငယ်အရိတ်တရိတ်ကိုတဲ့သူတို့ရိုက်ကူးမိတယ်တဲ့အဲ့လိုမျိုးပြောတာပေါ့နော်ဒီအိမ်ရဲ့
ပိုင်ရှင်ရဲ့ဝိညာဉ်ပဲလားဘာလဲလို့မသိရဘူးပေါ့နော်ဒါကတော့သူကပြောပြတာကတော့သူ့တငယ်ချင်းအဖွဲဒီဟူလာရောက်ရိုက်ကူးတဲ့အခါတုန်းကကြုံတွေ့ရတယ်ပြက်ကိုသူပြောပြတာပေါ့နော်အဲ့ဒီဓာတ်ပုံကအခုသူနဲ့လဲပါလာတယ်ပေါ့နော်သူ့တငယ်ချင်းစီကသူတောင်းလာတယ်တဲ့သူ့လက်ကကန်ထားတဲ့ဓာတ်ပုံပေါ့နော်ကဲကျွန်တော်နံပါတ်2ကိုဆက်ပြီးတော့ကြည့်မယ်ပေါ့နော်ဒီနံပါတ်2အဲဖီးရက်ကတော့အခုမြင်တွေ့နေရတဲ့သူ3ယောက်ပါဆိုလို့ရှိရင်ပေါ့သူပြောပြနေတာကသူကတော့ခေါင်းဆောင်ပေါ့နော်ဘေးကဘက်ကလေးကသူ့ရဲ့ရီစာအာဒီအိမ်ကိုတဲ့ကျွန်တော်တို့မလာခင်ပါပေါ့နော်သူတို့ရဲ့အဲသူငယ်ချင်းတက်ဖွဲ့ပေါ့နော်လာရောက်ပြီးတော့လေးလာလိုက်သေးတယ်တဲ့အဲ့ချိန်တုန်းကပေါ့နော်ဒီ green box ဘက်ကိုတဲ့ကင်မရာနဲ့ရိုက်လိုက်တဲ့အခါမှာတဲ့အဲလူပုံတရံအရိုက်တဲ့ရိုက်ကိုရိုက်ကူးမိတယ်ပေါ့နော်အဲ့ဒီဓာတ်ပုံကိုလည်းအခုသူ့သူငယ်ချင်းစီကသူတောင်းလာတယ်ဆိုတော့သူပြောပြတာပေါ့နော်သူ့လက်ထဲမှာကန်ထားတဲ့ဓာတ်ပုံပေါ့နော်အဲဒီအိမ်မှာသူလို့မလာခင်မှာသူ့တငယ်ချင်းတွေအဖွဲလာရောက်ရိုက်ကူးပါသေးတယ်ဆိုတော့သူပြောပြရအောင်နော်အဲ့ဒီ green box ဘက်ကိုဓာတ်ပုံရိုက်တဲ့အခါမှာအမျိုးသမီးတယောက်မတည့်ရက်နေတာကိုရိုက်ကူးမိတယ်ဆိုပြီးတော့သူရှင်းပြနေတာပေါ့နော်အဲဒီလိုမျိုးရိုက်ကူးမိတဲ့အရိုက်ရဆိုလို့ရှိရင်ဒီအိမ်ပိုင်ရှင်ရဲ့ဝိညာဉ်လားဘာလားဆိုတော့တဲတဲကြာမသိရဘူးပေါ့နော်ဒီမှာတော့တရားကြည့်လိုက်ပါတယ်ဒီမှာအမျိုးသမီးငယ်တယောက်ပုံစံမျိုးပေါ့နော်မြင်တွေ့ရတယ်တဲ့ကင်မရာနဲ့ရိုက်လိုက်ခါမှာပေါ့နော်ကင်မရာထဲမှာပေါ်လာတာပေါ့နော်သူသူပြောပြတာကဲဒီအိမ်ထဲမှာအဲဘယ်လိုမျိုးတွေဆက်လက်ပြီးတော့ကြုံတွေ့ရမလဲဆိုတာပေါ့နော်အားလုံးနဲ့ကျွန်တော်တို့လိုက်ပြီးတော့ဈေးလာကြည့်လိုက်အောင်ဒီလိုနဲ့ပေါ့နော်ကဲအိမ်ထဲကိုတော့သူတို့စဝင်ပြီပေါ့နော်အဲ့ဒီနေရာလောက်မှာပုံဖော်ပြနေတာပေါ့နော်ရိုက်ကူးမိတဲ့ပုံစံทุเซนเนาะ Message box Luiz Henrique Você poderia se comunicar comigo? Luiz Henrique, você pode chegar próximo da sua cadeira? Chegar na sua cadeira? Ah, o Wichei, ah. Ele tá aqui. O Wichei tudo no leme, ó, mas tudo. Que foi isso, cara? Meu Deus. Que foi isso?ดูดิยောက်แต่ถ่ายไปแล้วหม่วยนี่แหละไอ้ตายเลยเนาะลงอ่ะอศีลตาอยู่ไม่เจ็บดิโซย Porque tô preso กลายไปแล้วต้นจีได้แต่คามาเลยบ้ามาทุกข์ซะๆนี่เราไม่ชื่อเนาะไอ้นี่บอกโอ๊ยแหละไม่ตะถ่ายไล่ไปล่ะแหละสุบิแล้วเบยอ่ะเดี๋ยวก็ပြောด่าวะเนาะไอ้เมคเลโอโอเคကျွန်တော်နံပါတ်3ကိုဆက်ပြီးတော့ကြည့်မယ်ပေါ့နော်နံပါတ်3ပြည့်ကလည်း6စားစရာရန်ကောင်းလေဗျအခုသူတို့တော့ရောက်လေးလာမဲ့နေရာကတော့စွန့်ပစ်ခံစာတင်ကြောင်းကြီးတစ်ကြောင်းတို့သိရတယ်ပေါ့နော်အဲဒီစာတင်ကြောင်းကြီးထဲမှာအဲဘယ်လိုဝိညာဉ်တွေများရှိနေမလဲဆိုတာကိုတော့ကျွန်တော်တို့ဒီရိုက်ကူးရေးသမားတွေနဲ့သူတို့ကတ်လိုက်ပြီးတော့ကြည့်လိုက်ရအောင်ပေါ့နော်ကဲသူတို့စပြီးတော့ဝင်ပြီပေါ့နော်ตาเอริยาเนี่ยที่สวดที่ครับโอ้ยแหโอ้โอ้ตายเลยปลุกจังكان وقعت من هاي كانت واقفه كان ما بعرف بس شيخ هدول ما كانوا هدول الصور ما كانوا يا شيخ تبوني لا ما في شفت الصور شيخ في صوت في صوت ဟုတ်တယ်အရေးကြီးကြီးတွေးလိုက်တယ်ဟုတ်ပါတောင်ဟုတ်ရှင်တွေးလိုက်လားမသိဘူးဟုတ်တယ်လားချောင်းကြည့်နေရိတ်တရိတ်ဥရဘ်လ်ကွန်ရာစ်လ်လှဘ်ဟုတ်တယ်အဲ့နေရာကချောင်းကြည့်ရအာသမန်ဘီဂျလာလ်အလ္လာဟ်နင်လိုက်တယ်ဝလ္လာဟ်ဝလ္လာဟ်ဘဂူလ်လက်ဝလ္လာဟ်ဆလဝရ်ဂျ်အစားဥပါအထက်တွေများ
ဒီနေရာတော့ကချောင်းကြီးနေတာတွေ့တယ်တို့လည်းကာတာမန်နေရွတ်ဆိုနေတာပေါ့နော်والله ลงมาลงมาซิๆเนาะ6ทีนะ والله อะไรล่ะอะไรล่ะล่ะขาวยะซีเป็ดนี่มั้ยล่ะซะกรีนบ็อกอปออ่ะนี่ก็จริงยิบมั้ย والله العظيم แกตะรู้แล้วไอ้สิ่งนี้มหันต์แม้ตีได้คําบ่าแล้วไอ้นี่เนี่ยก็นี่ซิๆถั่วขาดล่ะป่ะเนาะโอเคเราก็นัมเบอร์4နောက်ซ้องอป้ายก็เสร็จไปแล้วจิไล่เอานောက်ซ้องอป้ายก็เลยอตอเลี้ยงออกมาจอกเสียกองเลยเปียဒါလည်းအိမ်စုံကြီးတဲ့ကိုသွားရောက်ပြီးတော့ရိုက်ကူးတာပေါ့နော်ဒီရိုက်ပွေးသမားဆိုလို့ရှိရင်တယောက်ထဲသွားတာအတယောက်ထဲသွားတဲ့အခါမှာကြုံတွေ့လိုက်ရတဲ့မြင်ဝင်းရောလုံးဝနော်တသက်မမေ့စရာမြင်ဝင်းပဲကြောက်စရာအရင်ကောင်းတယ်ကြည့်လိုက်အောင်ကျွန်တော်ကညောင်းတော့ကဲစတင်ပြီးတော့ဝင်ပြီးပေါ့နော်အစားဦးတယ်嘿叫你啊不露一朵 Oh my god 啊这里啊别来挖不能别堵嘞ပြေးပြီပေါ့နော်သူမြင်တွေ့လိုက်တာတော့ခဏလေးပဲဗျာအဲ့ဒီ view လေးอ่ะဆိုရှင်ဒါတကယ်ပဲအရဲအစ်စ်လား fail လားဆိုတာကိုတော့ကျွန်တော်ရရှိသူတွေကိုယ့်ဘာကိုကြည့်ပြီးတော့ပေါ့နော်ကိုယ့်ထင်မြင်ချက်လေးကိုလည်းပုံမှန်အောင်ပါအဲမဲ့ငယ်လို့ရတယ်ဗျအဲ့ဒီထဲမှာအပိုင်း၄ပိုင်းပေါ့နော်ဒီအပိုင်း၄ပိုင်းထဲမှာဘယ်ပိုင်းကပိုစိတ်ဝင်စားစရာကောင်းလဲဆိုတာလေးကိုလည်းကွန်မန့်အောင်ပါပြောခဲ့ကြပါမယ်ဗျာဟုတ်ကဲ့ပါအစောတရားကြည့်ပြရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျအိမ်မက်လှလာမက်ပါစေလို့ဆုတောင်းမပေးတော့ဘူးပေါ့နော်ညတိုင်း၆လန့်နေတဲ့ခါကျတော့အိမ်မက်လှလာမက်ပါစေလို့ဆိုလို့ရှိရင်စက်ညပတ်တွေဖြစ်နေမယ်ပြောလိုက်နေဟုတ်ကဲ့ပါအစောတရားကြည့်ပြရတဲ့အတွက်အားလုံးကိုကျေးဇူးထုတ်တင်ပါတယ်ကောင်းသောညလေးဖြစ်ပါစေဗျာ